စနိုးဝိုက်လေးမွေးဖွားပြီးမကြာခင်မှာသူမရဲ့မိခင်ဘုရင်မကွယ်လွန်သွားပါတယ်ဖခင်ဖြစ်သူဘုရင်မက်နက်ဟာမော်စွမ်းအားရှိပြီးလှပတဲ့အမျိုးသမီးတစ်ဦးဖြစ်တဲ့ရီဗင်နာကိုလက်ထပ်ခဲ့ပါတယ်ရီဗင်နာဟာလက်ထပ်ပွဲညမှာပဲသူမရဲ့မော်စွမ်းအားကိုအသုံးပြုပြီးဘုရင်မက်နက်ကိုတပ်ဖြတ်ကာနန်းတော်ကိုသိမ်းပိုက်ခဲ့ပါတယ်ရီဗင်နာဟာအမြဲတမ်းနုပြိုလှပနေစေဖို့အတွက်တိုင်းသူပြည်သားတွေရဲ့နုပြိုမှုကိုစုပ်ယူနေခဲ့တာဖြစ်ပါတယ်စနိုးဝိုက်ရဲ့ငယ်ငယ်ချင်းဝီလီယံနဲ့သူ့ဖခင်စစ်သူကြီးတို့ကထွက်ပြေးလွတ်မြောက်သွားနိုင်ခဲ့ပေမဲ့စနိုးဝိုက်ကိုတော့ရီဗင်နာရဲ့အကိုဖင်းကဖမ်းဆီးပြီးနန်းတော်ရဲ့မျှော်စင်တစ်ခုမှာနှစ်ပေါင်းများစွာအကျဉ်းချထားခဲ့ပါတယ်။နှစ်တွေကြာပြီးစနိုးဝိုက်အရွယ်ရောက်လာတဲ့အခါဘုရင်မရီဗင်နာဟာသူမရဲ့မှော်မှန်ကိုခေါ်ယူပြီးဘသူကဒီလောကမှာအလှဆုံးလဲလို့မေးမြန်းခဲ့ပါတယ်။မှော်မှန်ကဘုရင်မထက်စနိုးဝိုက်ကပိုလှပြီလို့ပြန်ဖြေပါတယ်။မော်မန်ကရီဗင်နာရဲ့ရန်သူဟာစနိုးဝိုက်ဖြစ်ပြီးရီဗင်နာဟာစနိုးဝိုက်ရဲ့နှလုံးသားကိုစားသုံးမှသာမသေးနိုင်တဲ့ထာဝရနုပြိုမှုကိုရရှိမယ်လို့တတိပေးခဲ့ပါတယ်။ရီဗင်နာကစနိုးဝိုက်ကိုခေါ်လာခိုင်းပေမဲ့စနိုးဝိုက်ဟာနန်းတော်ထဲကနေလွတ်မြောက်ပြီးဘုရင်မရဲ့မော်စွမ်းအားတက်ရောက်မှုမရှိတဲ့မှောင်မိုက်သောတောအုပ်ကြီးတဲကိုထွက်ပြေးသွားနိုင်ခဲ့ပါတယ်။ရီဗင်နာဟာမှောင်မိုက်သောတောအုပ်ထဲကိုဝင်ရောက်နိုင်တဲ့တဦးရဲသောလူဖြစ်သူဟမ်မန်လို့ခေါ်တဲ့အဲရစ်ကိုခေါ်ယူခဲ့ပါတယ်။ရီဗင်နာကအဲရစ်ရဲ့ကွယ်လွန်သွားပြီဖြစ်တဲ့ဇနီးတွေကိုပြန်လည်အသက်သွင်းပေးမယ်လို့ကတိပေးပြီးစနိုးဝိုက်ကိုဖမ်းခိုင်းခဲ့ပါတယ်။အဲရစ်ဟာစနိုးဝိုက်ကိုတောအုပ်ထဲမှာတွေ့ခဲ့ပေမဲ့ရီဗင်နာရဲ့အကိုဖြစ်သူဖင်းကဘယင်မမာလူသေးတွေကိုပြန်အသက်သွင်းနိုင်တဲ့စွမ်းအားမရှိဘူးဆိုတာထုတ်ဖော်ပြောလိုက်ချိန်မှာအဲရစ်ဟာရီဗင်နာရဲ့လိန်ညာမှုကိုသိသွားခဲ့ပါတယ်။အဲရစ်ဟာရီဗင်နာကိုတစ္ဆာဖောက်ပြီးစနိုးဝိုက်ဘက်ကနေရပ်တည်ခဲ့ပြီးသူမကိုဘေးကင်းရာစစ်သူကြီးရဲ့နန်းတော်စီလိုက်ပို့ပေးဖို့သဘောတူခဲ့ပါတယ်။လမ်းခရီးမှာသူတို့ဟာလူပုလေး၈ယောက်နဲ့တွေ့ဆုံခဲ့ပြီးသူတို့ဟာစနိုးဝိုက်အပေါ်ရီဗင်နာရဲ့စိုးမိုးမှုကိုအဆုံးသတ်နိုင်မဲ့စစ်တီတော်တွေဖြစ်ကြောင်းသိရှိခဲ့ကြပါတယ်။ခရီးလမ်းမှာရီဗင်နာဟာဝီလီယံအဖြစ်ဟန်ဆောင်ပြီးအစိတ်ရှိသောပန်းသီးကိုစနိုးဝိုက်ကိုကျွေးခဲ့ပါတယ်။ပန်းသီးကိုစားပြီးနောက်စနိုးဝိုက်ဟာတေဆုံးသလိုအိပ်ပျော်သွားခဲ့ပါတယ်။အဲရစ်ဟာစနိုးဝိုက်တေဆုံးသွားပြီးထင်မှတ်ပြီးသူ့ရဲ့ဝမ်းနည်းကြေကွဲမှုနဲ့ချစ်ခင်မှုကိုဖော်ပြရင်းသူမကိုနမ်းလိုက်ပါတယ်။ဒီနမ်းဟာစနိုးဝိုက်ကိုအစိတ်ရဲ့အိပ်ဆက်ခြင်းကနေပြန်လည်နိုးထစေခဲ့ပါတယ်။ဒီပြန်လည်အသက်ဝင်လာတဲ့စနိုးဝိုက်ဟာခေါင်းဆောင်တဦးဖြစ်နေသူ့ရဲ့ဖခင်ရဲ့စစ်တီတော်တွေကိုဦးဆောင်ခဲ့ပြီးရီဗင်နာကိုစစ်ကြေညာကနန်းတော်စီချီတက်ခဲ့ပါတယ်။နောက်ဆုံးတိုက်ပွဲမှာစနိုးဝိုက်ဟာရီဗင်နာကိုအနိုင်ယူပြီးရီဗင်နာရဲ့စိုးမိုးမှုကိုအဆုံးသတ်ခဲ့ပါတယ်။စနိုးဝိုက်ဟာဘုရင်မအဖြစ်နန်းတက်ပြီးနိုင်ငံတော်ကိုပြန်လည်ထူထောင်ခဲ့ပါတယ်။